ဂျင်တီးနာအသင်းကတက်စတီယာကို2ဂိုးမရှိနဲ့အနိုင်ရခဲ့တဲ့ကမ္ဘာဖလားပွဲစဉ်မှာဝိုင်းတိုက်စစ်မှုလီယိုနယ်မက်ဆီဟာပွဲဆက်ဆက်ချင်းရရှိခဲ့တဲ့ပင်နယ်တီကိုမမျှော်လင့်ပဲလွဲချော်ခဲ့လို့တော်တော်လေးဒေါသထွက်မိတယ်လို့ဝန်ခံပြောကြားခဲ့ပါတယ်။ဒါပေမဲ့လည်းဒါလက်စ်မှာကစားခဲ့တဲ့အဲ့ဒီပွဲမှာမက်ဆီဟာစိတ်တည်ငြိမ်မှုကိုချက်ချင်းပြန်ရယူနိုင်ခဲ့ပြီးပြောင်မြောက်တဲ့သွင်းဂိုး2ဂိုးနဲ့ကမ္ဘာဖလားသမိုင်းတစ်လျှောက်ဂိုးများဆုံးသွင်းတဲ့ကစားသမားဖြစ်တရားဝင်စံချိန်တင်နိုင်ခဲ့ပါတယ်။လက်ရှိချန်ပီယံအာဂျင်တီးနာအသင်းဟာပွဲချိန်10မိနစ်မှာတင်မက်ဆီရဲ့ပင်နယ်တီကန်ချက်တိုင်ပေးကနေလွဲချော်ခဲ့တာကြောင့်ရုန်းကန်ခဲ့ရပြီးမြဲနောက်တစ်ဆင့်တက်ရောက်နိုင်ခဲ့ပြီဖြစ်ပါတယ်။ဒါဟာမက်ဆီအတွက်တော့ကမ္ဘာဖလားပြိုင်ပွဲသမိုင်းတစ်လျှောက်တတိယမြောက်ပင်နယ်တီလွဲချော်မှုဖြစ်ပြီးစည်ရင်းစရာအရစိတ်ပျက်စရာဖြစ်ခဲ့ရပါတယ်။ဒါပေမဲ့လည်းသူဟာပထမပိုင်းမပြီးခင်မှာပဲအဖွင့်ဂိုးသွင်းယူပေးခဲ့တယ်လို့ဒုတိယပိုင်းအပိုးချိန်မှာလည်းဒုတိယဂိုးကိုအပိုင်ပိတ်သွင်းပေးခဲ့လို့လက်ရှိပြိုင်ပွဲရဲ့နောက်ပွဲအတွင်းမှာတင်9ဂိုးထိရရှိသွားပြီဖြစ်ပါတယ်။ပင်နယ်တီလွဲချော်ခဲ့ပြီးနောက်အသင်းဖော်တွေကိုပြန်လည်ဦးဆောင်ပြီးနိုင်ပွဲရအောင်ကစားပေးခဲ့တဲ့မက်ဆီကအခုလိုပြောကြားခဲ့ပါတယ်။ဒီနေ့ပင်နယ်တီလွဲခဲ့တဲ့အခိုက်အတန့်မှာကျွန်တော်ကိုတော်တော်လေးဒေါသထွက်မိပါတယ်။တော်တော်လေးကိုညံ့ညံ့ဖြင်းဖြင်းကံမိခဲ့တာပါ။ဒါပေမဲ့ကံကောင်းထောက်မစွာပဲကျွန်တော်တို့အဲ့ဒီအခြေအနေကိုကြော်ဖြတ်ပြီးဦးဆောင်ဂိုးသွင်းနိုင်ခဲ့တယ်လို့အရေးကြီးဆုံးဖြစ်တဲ့အနိုင်3မှတ်ကိုလည်းရယူနိုင်ခဲ့ပါတယ်။နိုင်ပွဲရဖို့ကကျွန်တော်တို့ရဲ့အစီအစဉ်ထဲမှာရှိပြီးသားပါ။ဒါပေမဲ့လက်ရှိကမ္ဘာဖလားရဲ့အခြေအနေတွေအရဘယ်ပွဲမှမလွယ်ကူဘူးဆိုတာကျွန်တော်တို့သိပါတယ်။ပွဲတိုင်းကခက်ခဲပြီးဘယ်သူမှအလကားပေးမရပါဘူး။သူတို့ကျွန်တော်တို့ကိုတိတ်ပြီးအနည်းမပေးနိုင်ခဲ့တာမှန်ပေမဲ့ပွဲကတော်တော်လေးကြက်တဲတဲ့နဲ့အရှိန်ဟုန်ပြင်းပြင်းကစားရတာမို့ကစားရခက်ခဲခဲ့ပါတယ်။သူတို့တော်မြန်ဆန်ကစားခဲ့ကြတာ။ဒါပေမဲ့အဓိကအရေးကြီးတာကနောက်တစ်ဆင့်တက်လန်းနိုင်ခဲ့ဖို့ပါပဲလို့ပြောပါတယ်။သူ့ရဲ့ခြေစွမ်းပြမှုကြောင့်အာဂျင်တီးနာအသင်းဟာအုပ်စု J ရဲ့ထိပ်ဆုံးမှာရပ်တည်နိုင်ခဲ့ပြီးနောက်ဆုံးအုပ်စုပွဲစဉ်မတိုင်ခင်ဖိအားတွေကိုရှော့ချနိုင်ခဲ့ပါတယ်။တမိုင်းဝင်စံချိန်ကောင်းတွေရရှိခဲ့ပေမဲ့လည်းဝိုင်းတိုက်စစ်မှုကြီးကအခုလိုနှိမ့်ချပြောဆိုခဲ့ပါတယ်။ပွဲတိုင်းကိုနိုင်ဖို့ကကျွန်တော်တို့ရဲ့ရည်မှန်းချက်အမြဲတမ်းဖြစ်ပါတယ်။ကျွန်တော်တို့ကအာဂျင်တီးနာဖြစ်တဲ့အတွက်ပြိုင်ဘက်တိုင်းကိုနိုင်အောင်ကစားဖို့ကြိုးစားပါတယ်။ဒါပေမဲ့ဒါကမလွယ်ကူဘူးဆိုတာသိထားသလိုကွင်းထဲမှာလည်းတက်တည်ပြရမှာပါ။ဒီနေ့မှာတော့အာဂျင်တီးနာအသင်းကတက်တည်ပြနိုင်ခဲ့ပါတယ်။ကျွန်တော်တို့အလိုရှိသလောက်ဘောလုံးပိုင်ဆိုင်မှုအသာစီးရဖို့တော့ရုန်းကန်ခဲ့ရတယ်။သူတို့ကျွန်တော်တို့ကိုတိတ်ပြီးအနည်းမပေးနိုင်ခဲ့ပြီမဲ့ပွဲကတော်တော်လေးကျက်ပြီးသူတို့အယမ်းမြန်ဆန်ကစားခဲ့ကြပါတယ်။ပွဲရလက်တွေထွက်ပေါ်လာပုံနဲ့အထူးသဖြင့်နိုင်ပွဲရခဲ့တဲ့အပေါ်ကျွန်တော်ပြောပါတယ်။6မှတ်အပြည့်ရခဲ့ပြီးပထမဆုံးပန်းတိုင်ဖြစ်တဲ့30နာတင်အဆင့်ကိုအုပ်စုပထမနဲ့တက်လန်းနိုင်ခဲ့လို့ပါ။အခုတော့ပထမဆုံးရည်မှန်းချက်အောင်မြင်သွားပြီဖြစ်လို့တပတ်တာလုံးအေးအေးဆေးဆေးဖြစ်တန်းလို့ရပါပြီ။ရှေ့ဆက်မဲ့ပွဲစဉ်တွေကိုပဲအာယုံစိုက်သွားမှာပါ။ဟုတ်ပါတယ်။ကျွန်တော်ဒါကိုထူးခြားတဲ့အတွေ့အကြုံတစ်ခုအနေနဲ့ဖြစ်တန်းနေတာပါ။အရင်ကပြောခဲ့ဘူးသလိုပဲကျွန်တော်ကွင်းထဲမှာကစားရတာကိုပျော်မွေ့ပြီးကောင်းမွန်တဲ့အချိန်တွေကိုဖြစ်တန်းနေပါတယ်လို့ဆိုပါတယ်။နေပြလီယိုနယ်စကာလိုနီရဲ့အာဂျင်တီးနာအသင်းဟာလာမယ့်စနေနေ့မှာဂျော်ဒန်အသင်းနဲ့အုပ်စုနောက်ဆုံးပွဲစဉ်ကိုကစားရမှာဖြစ်ပြီးသူတို့ရဲ့ရှုံးပွဲမရှိစံချိန်ကိုဆက်ထိန်းဖို့ကြိုးစားသွားမှာဖြစ်ပါတယ်။နောက်တစ်ဆင့်တက်ရောက်ဖို့တေချာသွားပြီဖြစ်တာကြောင့်နေပြဖွဲ့အနေနဲ့ရှုံးထွက်အဆင့်ပြိုင်ပွဲပြင်းထန်မှုတွေအတွက်အားအင်တိုလောင်ထားနိုင်ဖို့အဓိကကစားသမားတွေကိုအလက်ကျအနာပေးသွားနိုင်ပါတယ်။ရှုံးထွက်အဆင့်မှာတော့အာဂျင်တီးနာအသင်းဟာအုပ်စု H ရဲ့ဒုတိယရတဲ့အသင်းနဲ့ရင်ဆိုင်ရမှာဖြစ်ပြီးဥရောပဘောလုံးအင်အားကြီးစပိန်အသင်းနဲ့စောစီစီပွဲကြီးပွဲကောင်းတွေ့ဆုံဖို့အလားအလာရှိနေပါတယ်။ကဲလာဘီနော်ပရိသတ်တို့ရေစပိန်နဲ့တွေ့ရင်ဘယ်လိုလာမလဲခံမှန်းပေးကြပါအောင်